ဒီလမ်းပေါ်မှာသောတာရှင်များအားလုံးမင်္ဂလာပါရှင်။ Vibra So Audio Book Channel မှာကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မြန်မာစာကုကဗျာကုစာအုပ်ထဲမှာဆရာကြီးမောင်ကြီးတန်းကောက်နှုတ်တင်ပြထားတဲ့ထမင်းကျွေးလွတ်လိုက်သည်ဆိုတဲ့စကားပုံရဲ့အဓိပ္ပာယ်လေးကြောင်းကိုဖတ်ပြပေးခြင်းပါတယ်ရှင်။ထမင်းကျွေးလွတ်လိုက်သည်ဤဝဟာရသည်ရှေးမြန်မာနိုင်ငံတလွာတွင်မူခောင်နေခြင်းလွန်ဆွဲပွဲများမှစတင်ပေါ်ပေါက်လာခဲ့သည်မြန်မာတို့သည်လွန်ဆွဲလျင်မိုးရွာသည်ဟုယုံကြည်တတ်သည်ရှေးခေတ်ကလွန်ဆွဲရာတွင်အရက်သူအရက်သားချင်းချင်းသာအုပ်စုနှစ်စုခွဲပြီးလွန်ဆွဲကြသည်မဟုတ်ချေရက်ွက်ချင်းလည်းပြိုင်တတ်ကြသည်လွန်ဆွဲပွဲများတွင်စီမင်းစည်းကမ်းထိန်းသိမ်းပေးရန်လွန်ကောင်းတဦးထားလေးရှိသည်စတင်ရန်အချက်ပေးလိုက်သည်နှင့်အုပ်စုနှစ်အုပ်စုသည်တစ်ဖက်နှင့်တစ်ဖက်မျက်နှာချင်းဆိုင်ရက်ကကြိုးပူကင်ကြသည်လွန်ကောင်းကဆွဲဟုအော်လိုက်လျင်တစ်ဖက်နှင့်တစ်ဖက်အနိုင်မခံရှုံးမပေးလိုစိတ်ဖြင့်ခြေကန်လျက်အာရုံရှိသည်များဆွဲကြသည်နောက်ဆုံးတစ်ဖက်ဖက်ရှုံးနေသွားခဲ့လျင်ဆွဲထားသည့်ကြိုးကိုလွတ်လိုက်ပြီးတစ်ဖက်နိုင်သွားသည့်အသင်းမခံခြင်းအောင်ထမိန်ကျုလို့လွတ်လိုက်တာမင်းတို့နိုင်နေမထင်လိုက်နဲ့စသဖြင့်တန်ချက်များထိုးကြသည်အဆုံးထိနားဆင်ပြီးတဲ့တောတာရှင်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်